ဒီကြောင်းနဲ့နားကျင်လို့လည်းဟာအားလုံးမင်္ဂလာပါရှင် bright and elegant ယူရမျိုးပြန်မလို့ကျေးဇူးလိုက်ပါတယ်ရှင်မတွေ့ရတဲ့ကြာပြီကဲဒီနေ့မှာတော့နန်းခင်ကိုကိုတခုခုတူတူလေးရှိနေတယ်ချောင်းလေးနည်းနည်းဆိုတယ်လေဘေးလေးနည်းနည်းလေးနာနေတော့တကြမလို့ဒီနေ့မှာပါဆိုရင် covid test လေးစစ်ချင်ပါတယ်ကဲဒီ box လေးကဘာလဲဒီလားတီးတဲ့သူလည်းသိပြီးသားဖြစ်မယ်မတီးရသေးတဲ့သူတွေတက်တော့တရားတော့ covid စစ်တဲ့ text လေးဖြစ်ပါတယ် ဒီတက်စ်လေးဟာဆိုရင်ကိုဗစ်ရှိမရှိစမ်းတဲ့တက်စ်လေးဖြစ်ပါတယ်အရင်ကဆိုရင်ဒီလိုမျိုးတက်စ်မစစ်ခင်နှာခေါင်းထဲထုတ်ထည့်ပြီးတော့တက်စ်ဆေးရတဲ့ဟာလေးရှိပါတယ်ဒီတက်စ်လေးဟာဆိုရင်အခုဆေးကန်းနေမှာဖြစ်ဖြစ်ဆေးဆိုင်နာဖြစ်ဖြစ်အလွယ်တကူပဲလို့ရတယ်တခုတော့ဒီကတော့နိုင်ငံဝင်ထားတာတော့နိုင်ငံရဲ့အရန်ခင်ရအမစီမှာဝယ်ထားတော့ဒါတော့ရှစ်ထောင်ကနေဝယ်ထားတာပေါ
မြမပြည်ပိုင်းမကဘူးတကယ်ကဘာတဝမ်းလုံးမှာပေါ့နော်ဒီတမကပို့ပြီးဆိုးလာတဲ့အတွက်ကြောင့်လို့ကိုစိတ်ကိုရှင်းအောင်ကိုမိရဲ့သားစုကိုလည်းကိုကာကွယ်ဖို့အတွက်ကို့မှာကိုဗစ်ရှိမရှိကိုချက်ချင်းသိနိုင်အောင်ဒီလိုမျိုး text လေးကိုစောင့်ကြပ်ဝင်နေခင်နေအကြံပေးချင်ပါတယ်ဒီ test kit လေးကဆိုရင် 95% တော့လုံးဝ sure ဖြစ်တယ် 100% တော့ sure မဖြစ်ဘူးမသေးကြဘူးပေါ့နော်အဲ့ဘယ်ဟာကပို့ရသေးကြလဲဆိုရင်နှာခေါင်းထဲကိုစစ်တဲ့ swab test က 100% တော့ sure ဖြစ်တယ်ဒါပေမဲ့လည်းဒီဟာဒီ 95% sure ဖြစ်တဲ့အတွက်သေချာတဲ့အတွက်ကြောင့်လို့ကိုယ့်ရဲ့စိတ်ကရှင်းတာပေါ့နော်ကိုကကိုရိုနာဗိုင်းရပ်စ်ကူးနေလားမကူးနေလားဆိုတာအရင်ရှင်းတဲ့အတွက်ကြောင့်လို့နှာခေါင်းတို့အနေနဲ့ဒီလိုမျိုးပေါ့နော်စစ်တဲ့ test လေးကိုလည်းအိမ်မှာအမြဲဆောင်မှုလိုအပ်ပါတယ်ကဲအဲ့တော့ဒီနေ့မှာဆိုရင်နှာခေါင်းကလေချောင်းလေးနည်းနည်းနာနေတယ်အနက်နေနည်းနည်းပျောက်ချင်တဲ့အတွက်ကြောင့်လို့ကိုယ့်စိတ်ကိုတန်ရဖြစ်နေတဲ့အတွက်ကြောင့်လို့ဒီဟာလေးကိုစစ်ဖို့ဝယ်ထားပါတယ်တချို့သူတွေကမေးပါတယ်ခီးသွိုင်းမော်ဒယ်မျိုး test ဒီ rapid test နဲ့စစ်လို့ရလားလို့မေးပါတယ်ဒီ rapid test နဲ့စစ်တာကတော့သူတို့မလက်ခံပါဘူးအဲ့တော့ဒီကျန်းမာရေးဝန်ကြီးဌာနကထုတ်ပြန်ထားတဲ့အသင်းအဖွဲ့မှာသွားပြီးတော့သွားစစ်ဆေးပြီးတော့ဆာရွက်ဆာတန်းယူပြီးတော့စစ်မယ်ဆိုရင်တကယ့်မြမပြည်တပြည်လုံးကိုသွားပြီးတော့လဲလို့ရပါတယ်ရှင်ကဲအခုကတော့နိုင်ခင်အပြောရင်းဆိုရင်လေချောင်းနည်းနာရယ်အခုစပြီးစစ်ပါမယ်စစ်တော့ပထမဦးဆုံးဒီ box လေးကိုမဖွင့်ခင်မှာနိုင်ခင်လက်ကိုသေးချစီကြောဖို့လက်ပါတယ်ဘာလို့လဲဆိုတော့ဒီလိုမျိုးစစ်ဖို့အတွက်ကိုလက်ကိုသေးချမစီကြောဘူးဆိုရင်ပိုးရီပါရင်ဝင်နိုင်ပါတယ်အဲ့တော့ပထမနံပါတ်1ချက်လက်ကိုသေးချစီကြောမယ်လက်ကိုသေးချစီကြောဖို့ရည်မရှိဘူးဆိုရင်ကဲအရက်ပြန် 99% ရှိတဲ့အရက်ပြန်နဲ့တေချာလက်ကိုစီကြောမယ်စီကြောပြီးတာနဲ့ဒီ rapid test ကိုယူမယ်ဒီ rapid test ကိုယူပြီးတော့စပြီးတော့ဖွင့်လိုက်ပါမယ်ကိုဗစ်တက်စ်မစစ်ခင်မှာပေါ့နော်ပထမအဦးဆုံးဒီဘူးထဲမှာရှိတဲ့ပစ္စည်းလေးကိုအရင်တေချာစစ်ပေးပါမယ်အဲ့တော့ဒီဘူးထဲမှာပါတဲ့ပစ္စည်းလေးတွေကိုတူတူကြည့်လိုက်ရအောင်ကဲကဲပထမအဦးဆုံးဒီအရကိုဗစ်တက်စစ်တဲ့အိတ်လေးပေါ့ဒါဆိုရင်ကိုဝင်ရှိမရှိစစ်တဲ့အတန်လေးနဲ့လည်းတူတယ်အဲ့တော့ဒီအရလေးကတော့ဟိုအမျိုးသမီးတော့သိကြမှာပါအဲ့တော့ဒီအရလေးကဆိုရင်ဒီကိုဗစ်တက်စစ်တဲ့ဟာလည်းပဲဒီ pregnancy test လို့ပဲအကယ်၍ပေါ့နော်ကိုဝင်ရှိဥမာပေါ့ကိုဝင်ရှိရင်ဒါမှမဟုတ် coronavirus ကူးခံရရင်နှစ်လိုင်းဖြစ်မယ်ဥမာပေါ့ coronavirus မကူးခံရအောင်ဆိုတော့တစ်လိုင်းပဲပေါ့နော်ဒါတော့သူစစ်တဲ့အတန်လေးပေါ့ပြီးရင်ဒီထဲမှာ instruction ပေါ့နော်သုံးဆွဲနည်းလမ်းညွှန်စာရွက်ပါမယ်ဒါတော့သုံးဆွဲနည်းညဆာရကတို့အင်္ဂလိပ်လိုလည်းပါတယ်အိန္ဒိယလိုလည်းပါတယ်တို့ဘောနော်နိုင်ငံခြားမှာရှိရသူဘာသာပြန်လေးတွေလည်းအားလုံးပါပါတယ်အဒီနှစ်ခုရှိပြီးပြီးရင်နောက်ထပ်ဒီမှာ quality control လုပ်တဲ့ pass လေးပေါ့ဒီဟာလေးလည်းပါမယ်နောက်သုံးခုရှိပြီးပြီးတော့နောက်တစ်ခုကကြတော့ဒီဟာဒီ covid စစ်တဲ့ဟာပေါ့အရေးလေးပေါ့အရေးလေးတစ်ခုကတော့ဗာဖြစ်မလဲဆိုတော့ alcohol pad ပါတယ်ပြီးရင်ကိုယ့်ရဲ့သွေးကိုယူပြီးတော့ဒီအဝါလေးကဘာလဲမသိထုတ်ကြည့်အောင်เนาะအော်ဒီထဲမှာဘာမှမရှိတော့အဲ့ဆိုရင်ဒီထဲမှာပါတဲ့ပစ္စည်းလေးတွေကိုတေချာစစ်ဖို့လိုအပ်ပါတယ်အဲ့တော့ပထမဦးဆုံးပေါ့เนาะလက်ဆေးဖို့နေရာမရှိဘူးဆိုရင် 99% ပါတဲ့အရက်ပြန်ကိုဟိုယူပြီးတော့ကိုယ့်ရဲ့လက်ကိုတေချာစေပါမယ်စေးပြီးသွားပြီဆိုရင်ကိုယ့်ရဲ့လက်ကလေးနှစ်ချောင်းကိုယူမယ်လက်ခလဲပဲဖြစ်လက်သကြွယ်ပဲဖြစ်အဆင်ပြေတဲ့ဟာလေးကိုယူမယ်ပေါ့နော်အဲ့တော့ကိုဗစ်စစ်တဲ့ခါမှာပထမဦးဆုံးဒီမှာကိုဗစ်စစ်တဲ့အတန်လေးကိုပြင်ဖောက်လိုက်မယ်ကဲဖောက်လိုက်ပါမယ်
ကဲဖောက်လိုက်ပြီးဒီမှာအတန်လေးပါတယ်ပေါ့နော်ဒီအကိုဖောက်လိုက်တဲ့အခါမှာအထဲမှာဒီလိုမျိုး text စစ်တဲ့ဟာလေးရှိမယ်ရှိဒီမှာဆို covid 19ဆိုပြီးသူရေးထားတယ်အော်ဒီရသည်အရှိမပြောထားတယ်လို့ပဲဒီမှာ၄တောင်ရှိမယ်ပြီးရင်ဒီမှာအဝိုင်းလေးပုံစံရှိမယ်နော်ကဲအခုနိုင်ငံတို့စပြီးတော့ကိုယ့်ရဲ့လက်ကိုစပြီးတော့စစ်ပါမယ်အော်လက်မှာဆိုရင်နိုင်ငံတို့လက်တကြွေနဲ့လက်ခလဲမှာအဆင်ပြေတဲ့ဟာလေးကိုဒီနှစ်ချောင်းထဲအဆင်ပြေတဲ့ဟာလေးယူမယ်ကဲအဲ့တော့ပြီးနောက်တစ်ဆင့်သည်ဒီရလေးအထဲမှာရှိဟာလေးဖောက်လိုက်မယ်ပေါ့နော်ကဲဒါတော့အကူဟော့ပက်တွေပါမယ်။ပြီးကြရင်ဒါပါလေးလည်းမသိဘူး။ဒါတော့ဒါသည်ကိုယ့်ရဲ့သွေးကိုရောပြီးတော့ပေါ့နော်။တစ်ဆက်ချင်းဒီအကုန်ထည့်ရမယ့်ဟာလေးပေါ့။နောက်တစ်ခုကကြတော့ဒါလေးကပါလေးလည်းမသိကြည့်ရအောင်။ကဲဒီမှာအတန်လေးနော်ဒါလေးကလုံးဝအတန်ဒီအတန်မှာကကြတော့မှလုံးဝအမတ်အသားလေးပါတယ်။ကြောက်ရှိမနော်။ကြောက်မနော်။ကြောက်ကြည့်ရ။ရလား။ကြောက်ပြရ။ဟမ်မမ်။ဟောလိချာနော်။เนี่ยนะအဲ့ဒါဒီမှာဆိုအတန်လေးပါတယ်ဒီအတန်လေးကတော့ဒီပေါ့နိုင်ငံတို့သွေးကိုယူမဲ့အတန်လေးပေါ့ပြီးသူမှာအမတ်သားလေးပါတယ်အဲ့အမတ်သားအထိကိုနိုင်ငံတို့ကသွေးကိုထည့်ပြီးတော့စုပ်ရမှာဖြစ်ပါတယ်ကဲခုနိုင်ငံစပြီးတော့လုံးမှာဖြစ်ပါတယ်ကဲအဲ့တော့ပထမအဦးဆုံးမှာအဲ့ကိုဟော့ပက်လေးယူမယ်အဲ့ကိုဟော့ပက်လေးကိုထုတ်ပြီးတော့ကိုပေါ့နော်ဥမာလက်ခလဲဆိုရလက်ခလေးတိချတုံးမယ်တုတ်ပြီးသွားရင်ဒီမှာအော်ဒီအဝါရောင်လေးနဲ့ဟာကဒါလေးဖွင့်ချလိုက်မယ်ဖွင့်ချလိုက်ရင်ကိုကိုရောင်နောက်ဒီဟာဖြစ်တတ်တယ်ပေါ့နော်ဒါလေးကိုပဲဖြည့်ရမှာလားဒါလေးကိုပဲဖြည့်ရမှာလားဆိုတော့ဒီဟာဖြစ်တတ်တယ်အဲ့တော့ဒီဟာလေးကိုပဲဖြည့်ရမှာဖြစ်ပါတယ်အဲ့တော့ခုနလက်ခလေးလေးကိုလှုပ်ထားပြေးစားလက်ခလေးပြီးသားပြီးပြီးကြရင်ဒါလေးကိုနောက်ကနေဖြည့်ချလိုက်မယ်မလေးနားလိုက်တာနော်ဟောနားလိုက်တာနားလိုက်တာဖတ်ကနေပဲနော်အဲ့လက်ကူပါတယ်ဖက်ကဒီနောက်ကလာဖျက်မှာသွေးလေးထွက်သွားပြီเนาะသွေးလေးထွက်သွားပြီသွေးလေးထွက်သွားတဲ့အချိန်မှာဒီသွေးကနဲနေမယ်ဆိုရင်နဲနေမယ်ဆိုဘီးနားလေးကိုနည်းနည်းလေးညစ်ပေးလိုက်မယ်ညစ်ပေးပြီးတာနဲ့ဒီဟာလေးကိုစပြီးတော့ဒီထိတ်ကလေးကိုယူပြီးတော့စပြီးတော့ညစ်ပြီးတော့ယူပါမယ်သွေးရနေနေရပါတယ်ဆက်လာမယ်เนาะအာရပြီဆိုရနဲ့နိုင်ငံတို့ဒီတဲ့ကိုထည့်ပါမယ်နော်အခုဒုတိယတစ်ခုအနေနဲ့ဘာလုပ်မလဲဆိုတော့ဒါလေးကိုဖွင့်ပြီးတော့သက်ဆက်ချင်းစီထည့်မယ်နော်ကဲဒါဆိုရင်တဖြည်းဖြည်းအကုန်ထည့်ပြီးသွားပြီဆိုရင်နိုင်ငံတို့ reset တီးဖို့15မိနစ်ကနေပြီးတော့မိနစ်20ကြာအောင်စောင့်ရမှာဖြစ်ပါတယ်။အကယ်၍15မိနစ်ကနေမိနစ်20ကြာစောင့်မိသားရတဲ့ကိုဒီ covid ကူးခံလားမကူးခံလားဆိုတီးမှာဖြစ်ပါတယ်။ yay နိုင်ငံကတော့ negative ဖြစ်သွားပါပြီ။ကဲစိတ်ရှင်းသွားပြီ။အခုဆိုရင်ဒီ line ပဲပေါ်တယ်။အဲ့တော့ covid မရှိတော့ဘူး။အဲ့ covid မရှိဘူးဆိုပြီးတော့လည်းမပေါ်ကြပါနဲ့။အခုဆိုရင် covid တွေယောဂပိုးတွေကယောဂသစ်တွေလည်းပေါ်နေပြီအရန်လည်းကူးစက်ပြတ်မောက်မှုတွေအရန်မြင့်တဲ့ယောဂသစ်တွေလည်းခုထိုင်းနိုင်ငံမြန်မာပြည်နဲ့အရန်နီးကပ်တဲ့ထိုင်းနိုင်ငံမှာလည်းရောက်နေတယ်။ဒါကြောင့်မလို့အပြင်သွားရင်လူနဲ့ဝေးဝေးနေကြပါလက်သေးချစေမယ် mask အုပ်မယ်အပြင်ကနေပြင်လာပြီဆိုရင်ကိုယ်ထိုင်အင်ဂျီအငြင်းလျှော့ကြမယ်နော်။ကဲအားလုံး covid ယောဂအနေနဲ့ဝေးကွာကြပါစေလို့စတောင်းပေးလိုက်ပါတယ်ရှင်။တတား